Happy Mother's Day ယေမိခင်များအားလုံးလေးစားပါတယ်မေမေတို့ရေစူးစမ်းကြပါစို့မိခင်တွေဆိုတာမိသားစုတွေအတွက်သားသမီးတွေအတွက်ပြင်ပန်းမှုတွေကြားကနေအလှဆုံးပြုံးနိုင်တဲ့အပြုံးပိုင်ရှင်တွေပါရှင် Happy Mother's Day ကျမတို့တွေကသားသမီးတွေအတွက်ကိုစံပြမိခင်ဖြစ်အောင်အမြဲတမ်းကြိုးစားနေတဲ့သူပါ Happy Mother's Day ပါအမေဆိုတာကိုပင်ပန်းနေရင်တောင်သားသမီးအတွက်အမြဲတမ်းစဉ်းစားပေးတဲ့လူတစ်ယောက်ဖြစ်ပါတယ်မေတ္တာကိုမျှော်လင့်ချက်မထားပဲပေးစွမ်းနိုင်တဲ့နှလုံးသားလှတဲ့မိခင်တွေဖြစ်ပါတယ်မာသာတေးမှာကဘာပေါ်ကမိခင်အားလုံးကျမ်းမာချမ်းသာပြီးစိတ်ချမ်းမြေ့ကြပါစေ မေတ္တာတွေအင်အားတွေနျူထရီမှုတွေအမြဲပေးနိုင်တဲ့မိမိတိုင်းကိုလေးစားပါတယ်အားလုံးပဲ Happy Mother's Day လေးဖြစ်ကြပါစေ Happy Mother's Day ရီလူအေးလူပန်းလုံးဝေးကြပါစေရှင်အတူတူရှေ့ဆက်ပြီးစူးစမ်းကြပါစို့မေမေတို့ရေ